ူကအသင်းတော်မှာတရားဟောသူတယောက်ပါ။သူ့ရဲ့အလုပ်ဖော်ကတာဝန်မှာရလက်တွေပူကောင်းတာကိုသူတတိထားမိတော့သူမနာလို့ဖြစ်လာတယ်။အဲ့ဒီအကူထက်ပူကောင်းပြီးလေးစားမှုရဖို့အတွက်တိတ်တဆိတ်သူအလုပ်ကြိုးစားတယ်။သူ့အိမ်မက်တွေပျက်စီးသွားတဲ့အခါသူအပြတ်သဘောဆောင်သွားတယ်။ဖခင်နှုတ်ကပတ်တော်ဖွင့်ပြခြင်းကတဆင်သူဆူတောင်းပြီးဆင်ခြင်တယ်။သူကိုသူနဲ့ပတ်သက်ပြီးဘာကိုတင်ယူရတလဲ။သူကဘလို့လက်တွေ့လှုပ်ဆောင်ပြီးဝင်ရောက်ပါတလဲ ?2021 အစမှာကျွန်တော်ကတရားဟောဆရာဖြစ်ခဲ့ပြီးအကိုမတရူးနဲ့အတင်းတော်အလုပ်ကိုတွဲလုပ်ရတယ်။အဲ့ဒီတာဝန်ကိုအခုမှစလုပ်တာဆိုတော့ကျွန်တော်နားမလဲတာကြီးအများကြီးပဲ။အဲ့ဒါနဲ့သူစီမိကုန်းနေတွားမိတယ်အဲ့ချိန်တုန်းကမတရူကသူ့တာဝန်မှာသူပြတဲ့ဖောက်ပြန်ပျက်စီးမှုကိုကျွန်တော်ခဏခဏပြောပြတယ်ကြာလာတော့ကျွန်တော်သူ့ကိုအထင်သေးလာတယ်ကျွန်တော်ကသူ့လောက်ဖောက်ပြန်ပျက်စီးတာမရှိဘူးသူနဲ့တွဲလို့တာကျွန်တော်အတွက်အကျိုးမရှိဘူးလို့တွေးမိတယ်ကျွန်တော်ကသူ့ထက်သားတယ်ထင်တာပေါ့ဒီလိုတော့စဉ်းစားတယ်ဘလို့ဖြစ်ပြီးသူအရင်တရားဟောဆရာဖြစ်တာလဲငါသူ့ရဲ့ခေါင်းဆောင်ဖြစ်နေကြပဲတရားဟောဆရာဘလို့ဖြစ်ရမယ်ဆိုတာကိုတခြားမဟုတ်ပဲငါသူ့ကိုပြောတင်တာလေ तू ကအရင်တရားဟောဆရာဖြစ်တော့လူတွေကပိုအထင်ကြီးတယ်ပေါ့ကျွန်တော်လက်မခံနိုင်ဘူးကျွန်တော်ကသူ့ထက်ပိုကောင်းအောင်လုပ်နိုင်တယ်လေသူ့ထက်ပိုတော်ဖို့အတွက်ကျွန်တော်တို့အလုပ်ကိုကျွန်တော်ကခဏခဏနှိုင်းရှင်တယ်ဥပမာ तू ကသူ့အလုပ်အားလုံးကိုအမိလုပ်ဖို့အချိန်မလောက်ဘူးလို့ကျွန်တော်ပြောတော့ကျွန်တော်ကကျွန်တော်တာဝန်ယူရတဲ့အလုပ်အားလုံးကိုအမိပြီးနေတော့အထက်ခေါင်းဆောင်တွေကကျွန်တော်ကိုပိုအထင်ကြီးမယ်ဆိုတာသိပြီးတော့ပြောနေတာပေါ့ဒါပေမဲ့အန်အောစရာမတရူးကသူ့အလုပ်ကိုကောင်းကောင်းလုပ်ခဲ့တယ်ဒီနေ့တော့ခေါင်းဆောင်ကကျွန်တော်တို့ကိုရေလောင်းအမှုဆောင်တွေဖြစ်လေ့ကျင့်ပေးလို့ရနိုင်တဲ့သူတွေကိုရွေးထုတ်ခိုင်းတယ်နှစ်ရက်နေတော့မတရူးက၃ယောက်တွေ့ပြီးနေပြီကျွန်တော်စဉ်းစားတယ်ငါလုံးမဖြစ်မယ်မတရူးထက်တော့ငါနည်းလို့မဖြစ်ဘူးမဟုတ်ရင်ငါထက်သူ့ကိုပိုချီးကျူးကြမှာပဲပေါ့အဲ့ဒါနဲ့၃ရက်အတွင်းမှာပဲကျွန်တော်ကလူ9ယောက်တွေ့သွားတယ်မဆိုးပါဘူးဟုတ်တယ်ကျွန်တော်ကမတရူးထက်တောင်လုံနိုင်တော့ကြေနပ်တယ်ဒါပေမဲ့ခေါင်းဆောင်ကျွန်တော်ရွေးထားတဲ့လူတွေကြောင့်မေးပြီးဘယ်သူမှရေလောင်းအမှုဆောင်ဖြစ်ဖို့မသင့်တော်ဘူးတဲ့ကျွန်တော်ကသူတို့ကိုသင့်တော်သူတွေဖြစ်ရွေးတဲ့အချိန်မှာသူတို့အခြေအနေကိုနားမလည်ခဲ့ဘူးမတရူးရဲ့လူတွေအားလုံးကတော့တင့်တော်တယ်တဲ့သူတို့ကတော်ပြီးလူတဘာဝကောင်းရှိတယ်တမာတရားကိုချစ်ပြီးဖျားအတွက်အသုံးခံကြတယ်ဟာကောင်းတယ်ဟုတ်တယ်ကျွန်တော်လှုပ်ခဲတာတွေအလကားဖြစ်ပြီးစိတ်ဓာတ်ကျသွားတယ်မတရူးကိုလည်းကျွန်တော်မနာလို့ဖြစ်မိတယ် तू ကသူ့တာဝန်မှာဘာလို့အမြဲဒီလိုရလက်တွေကောင်းနေရလဲဘာလို့ငါမရတာလဲပေါ့သူကအုပ်စုတွေထဲမှာဖះနှုတ်ကပတ်တော်ကိုစိတ်ထက်ထက်တန်တန်မျှဝေတယ်ကျွန်တော်တာဝန်ယူရတဲ့အလုပ်ကိုတော့နောက်ဆက်တွဲလိုက်လုပ်တယ်သူရှိနေရင်ကျွန်တော်အတိအမှတ်ပြုခံရမှာမဟုတ်တော့ဘူးကျွန်တော်ကသူ့ကိုတော်တော်စိတ်ကုန်ပြီးမုန်းအောင်မုန်းလာတယ်ငါဘာလို့ငါတာဝန်ကိုသူနဲ့ထမ်းဆောင်ရတာလဲပေါ့သူ့ကိုတတိမထားမိစေခြင်းသူ့အလုပ်မှာရလက်တွေမရစေခြင်းကြောက်ကြမှုတွေပြိုင်ပြီးမနာလိုဖြစ်နေတာပဲဒီလိုအချိန်နေမှာအသက်ရှင်နေသူများရင်းနဲ့လိုက်ဖက်ညီညီလုပ်ဖို့မဖြစ်နိုင်ဘူးဟုတ်တယ်ဟောဒါဆိုအကိုပြက်တနာကိုတတိထားမိပြီးအချိန်မီပြင်ခဲ့လားဟုတ်တယ်မပြင်ခဲ့ဘူးကျွန်တော်ကကြော်ကြားမှုအတွက်ဆက်ပြိုင်နေပြီးကျွန်တော်ပုံစံတွေကိုမပြောင်းဘူးအဲ့ဒီတုန်းကကျွန်တော်ကအတင်းတော်ကောင်းဆောင်အမအေးနိုင်စရဲ့အလုပ်ကိုကြီးကြပ်နေရတာ तू ကမကောင်းတဲ့အချိန်တွေမှာရှိနေတာအဲ့ဒါနဲ့ခေါင်းဆောင်ကသူ့ကိုပံ့ပိုးခိုင်းနေဒါမဲ့သူ့ကိုဆက်သွယ်တော့သူကရှာဖွေပြီးမိဒါယာပြုကိုမတရူးကိုခေါ်တွေ့ပြီးပြီမတရူးကဖះနှုတ်ဘတ်တော်ဝေးမြပြီးသူ့ပြဿနာကိုကူရှင်းပြီးပြီလို့ပြောတယ်ဒီဟာကြောင့်ကျွန်တော်ကအသုံးမဝင်တယ်လို့ခံစားမိတယ်မတရူးကကျွန်တော်အလုံမှာဝင်ဆွတ်ဖက်တာကိုကျွန်တော်တော်တော်မကျေနပ်ဘူးဒီအသိန်းတော်ခေါင်းဆောင်ကကျွန်တော်ကြီးကြပ်မှုအောက်မှာရှိတာကျွန်တော်ကတာဝန်မထမ်းဘူးပြဿနာတွေကိုမဖြေရှင်းဘူးလို့လူတွေမထင်စေချင်ဘူးကျွန်တော်စဉ်းစားလေစိတ်ဆိုးလေဖြစ်ပြီးမတရူးနဲ့လက်မတွဲကျင်တော့ကို့ဘာသာပဲလှုပ်ချင်တယ်ဒါဆိုကျွန်တော်လူတွေတတိထားမိမှာ
အဲ့ဒီနောက်တာဝန်ထမ်းရင်သူ့ကိုရှောင်မှုကြိုးစားတယ်တခါတော့ကျွန်တော်တို့မိဒဟာယာဖွဲ့မဲ့ပြဿနာတစ်ခုကိုဆွေးနွေးကြဖို့မတရူးကပြောတယ်သူကကျွန်တော်ကိုဖုံးခေါ်တယ်စာပို့တယ်ကျွန်တော်ဂယူးမဆိုင်ဘူးသူနဲ့ဘာမှမဆွေးနွေးခြင်းဘူးသူကကျွန်တော်ကိုအလုပ်ကြောင်းမေးခွန်းနေမေးတော့အချိန်မီပြန်မဖြစ်ဘူးစူဝဲဝဲမှာကျွန်တော်ကိုမိဒဟာယာဖွဲ့ခိုင်းတော့သူ့ဘာသာပဲမိဒဟာယာဖွဲ့ဖို့ပြောလိုက်တယ်ကျွန်တော်စဉ်းစားတယ်တကယ်တော့မင်းရှိနေတွေ့လူတွေကငါ့ကိုတတိထားမိမှာမဟုတ်ဘူးမိဒဟာယာဖွဲ့တာဘာအဓိပ္ပာယ်ရှိမှာလဲပေါ့စူဝဲဝဲလုံနေတော့မှာမဒရူးကမိဒဟာယာဖွဲ့ပြီးတော့ကျွန်တော်ထင်မြင်ချက်ကိုမေးတယ်သူကမိဒဟာယာဖွဲ့လုံးပြီးကျွန်တော်ပြောချင်တာမှန်သမျှပြောပြီးပြီလို့တွေးမိတယ်အဲ့ဒါနဲ့ကျွန်တော်စိတ်မကြည်ဘူးဒီတော့သူ့ကိုပြောလိုက်တယ်အကိုကမာနထောင်လွှားတဲ့စိတ်နဲ့မိဒဟာယာဖွဲ့နေတာကိုယ့်ရဲ့ဖောက်ပြန်ပျက်စီးတဲ့သဘာဝကိုမဖော်ထုတ်ဘူးအကိုနားလည်မှုတချို့ကိုပဲဆွေးနွေးတယ်။အကြမ်းမြင်ပဲပြောပြီးအသေးစိတ်ကြတော့မဆွေးနွေးဘူးလို့ပေါ့။ကျွန်တော်ပြောတာမတိကျဘူးဆိုတာသိတယ်။တမင်ပြောလိုက်တာ။ तू စိတ်ထက်နေရကိုဖိကျင်လို့လေ။ဒါဆိုရင်နောက်စုဝေးပွဲတွေမှာအများကြီးမပြောတော့အောင်ပေါ့။ကျွန်တော်အချိန်နေအကြောင်းနေတခြားကိစ္စတွေကိုမေးတဲ့အစား तू ပို့တဲ့အခါကျွန်တော်ကမတုံ့ပြန်ဘူး။ဒါဆိုရင်ကျွန်တော်က तू နဲ့တွဲမလုပ်ချင်ဘူးဆိုတာ तू သိသွားမှာပဲပေါ့။ကျွန်တော်ကသူ့ကိုစာရီပို့တာဟိုတော့ရက်စီခြင်းတာသူ့ကိုထွက်သွားစေခြင်းပြီးကျွန်တော်ပါရမီတွေပြလို့ရခြင်းတာကျွန်တော်ကသူ့လူမျိုးလဲတာဝန်ကိုအချိန်ပြည့်လုပ်ခြင်းတယ်ဒါဆိုကျွန်တော်တို့လူတွေလိုအပ်တဲ့အခါတိုင်းသူတို့အတွက်ချက်ချင်းရှိပေးနိုင်အောင်ပေါ့ဒါဆိုအားလုံးကကျွန်တော်ကိုအထင်ကြီးကြမယ်ကျွန်တော်ရဲ့လောကီအလောက်ကနေထွက်ပြီးတော့ကျွန်တော်တာဝန်ကိုစိတ်နှစ်ပြီးလုပ်ခြင်းတယ်ဒါမဲ့ကျွန်တော်ကအသက်မွေးဖို့မိသားစုထောက်ပံ့ဖို့အလုပ်လုပ်အောင်မယ်။မဒရူးလို့ကိုတော်ဝင်ကိုအချိန်ပြည့်မဆက်ကပ်နိုင်တာကိုတော်တော်စိတ်တက်ကြမိတယ်။ဒီလိုတော့တွေးတယ်။ငါတရားဟောဆရာကနေနှုတ်ထွက်လိုက်တာကောင်းမယ်။ဒါဆိုမဒရူးနဲ့တွဲလို့ဆရာမလို့တော့ဘူး။တခြားတော်ဝင်ကိုပြောင်းလိုက်ရင် तू လွှမ်းမိုးတာမခံရတော့ဘူး။အတိမတ်ပြုခံရနိုင်တယ်ပေါ့။ဒါမဲ့တကယ်နှုတ်ထွက်ဖို့စဉ်းစားတော့လက်ပြမလုံဖြစ်ပြီးဘာလုပ်ရမှန်းမသိဘူး။ကျွန်တော်ရဲ့လက်ရှိအခြေအနေကိုနားလည်အောင်ကူညီပေးဖို့ဖះကိုဆူတောင်းတယ်။ဖះနှုတ်ကပတ်တော်ကိုစဉ်းစားမိတယ်။တာဝန်များသည့်ဖះထံမှလာသည်။ဖះကလူသားထံပေးသောတာဝန်နဲ့စေခိုင်းချက်ဖြစ်သည်။တာဝန်ကိုမြည်သို့နားလည်သင့်သည်။ဒါဟာငါတာဝန်ဖြစ်ပြီးငါအဖို့ဖះရဲ့စေခိုင်းချက်ဖြစ်လို့ငါရဲ့တာဝန်ဝတ္တရားဖြစ်တယ်။ကျင့်ဝတ်သိက္ခာရငါလက်ခံသင့်တယ်။ဒါကိုမပယ်ရမငင်းရဘူး။ကိုလိုချင်တာပဲရွေးလို့မရဘူးငါအပေါ်ကြောက်ရောက်တာငါလှုပ်တဲ့အရာပဲငါရွေးဖို့အရေးချက်မမိတာမဟုတ်ဘူးမရွေးချယ်တဲ့နာပါဒါဖန်ဆင်းကံရှိတဲ့အသိစိတ်ပဲဟူ၍ဖြစ်သည်အာမင်တာဝင်တွေကိုဖះအနှင်းနေဆိုတာနှုတ်ကပတ်တော်ကြောင့်သဘောပေါက်သွားတယ်တာဝင်ကိုဂိုင်းဆွဲထားပြီးကိုလုံးရမယ့်အလုပ်ကိုလှုပ်တဲ့ကိုတာဝင်ကိုရှောင်ပြီးကြီးများတာမလှုပ်တဲ့ဒါရှိတဲ့အကြောင်းပြချက်ပဲကျွန်တော်ကကြတော့မတရူးထက်တာကျင်တဲ့ဆန္ဒမပြည့်လို့တာဝန်ကနေနှုတ်ထွက်ခြင်းခဲ့တယ်။ဒါကဖះအောင်နာကျင်စီမှာတာဝန်ကိုကိုလုံးရမယ့်အရာတစ်ခုဖြစ်မမှတ်ယူခဲ့ဘူး။အတိအမှတ်ပြုခံရဖို့နီလန်းအထင်ကြီးလေးစားခံရဖို့နီလန်းအဖြစ်ကျွန်တော်မှတ်ယူခဲ့တယ်။ကျွန်တော်ကအလုထပ်ပြီးတာဝန်ကိုအချိန်ပြည့်လုပ်ချင်တာတာဝန်ထမ်းပြီးဖះအောင်ကြီးနှက်စေဖို့မဟုတ်ပဲကျွန်တော်တွဲပတ်နဲ့အစင်တန်းရှင်ပြိုင်ပြီးသူ့ထက်သာသွားဖို့ပဲလေလက်တွေ့ပြဿနာတွေကြောင့်ကျွန်တော်တာဝန်ကိုအချိန်ပြည့်မလုပ်နိုင်တဲ့အခါမှာကျွန်တော်ဟာအတိအမှတ်ပြုခံရဖို့အခွင့်ရရအောင်တခြားတာဝန်တစ်ခုခုကိုပြောင်းရင်တယ်လို့သူများတကယ်တမ်းမှာတာဝန်ထမ်းဖို့မဟုတ်ဘဲအစင်တန်းအတွက်ပြိုင်ဖို့တာဝန်ကိုအခွင့်ရလို့သုံးခဲ့မှလက်တွေ့အရှိတရားပြခဲ့တယ်ဖေဟာဒီအပြုမှုကိုမုန်းတယ်ဟုတ်တယ်နောက်တော့ဖေဟာနှုတ်ကပတ်တော်တချို့တွေ့တယ်အနန္တတကုရှင်ဖရာသခင်ပြောသည်မှာရက်ဆက်သောလူသားမျိုးနွယ်ပါတကားမတိကြိုးကြုံပြုခြင်းနှင့်လျှို့ဝှက်ကြံစီခြင်းတဦးကိုတဦးမှအလစ်တုတ်ခြင်းနှင့်လူယူခြင်းကြော်စောမှုနှင့်အခွင့်အလန်းအတွက်အလူအယက်ကြိုးပမ်းခြင်းအပြန်အလှန်တက်ဖြတ်နေခြင်းဤအရာများကညီသည့်အချိန်မှပြီးဆုံးမည်နီဖရာသခင်သည်
နှုတ်ကပတ်တော်များတိမ့်တန်းချီမွတ်ဆူထားစီကမူညီသူကမျှအတိတရားမရကြပါလူတို့သည်သူတို့ဤမိသားစုသူတို့ဤသားသမီးများသူတို့ဤအလုပ်အကိုင်းအနာဂတ်တက်လန်းရာထူးနေရာအပေါ်ယံဂုံပကာတနာနှင့်ငွေကြေးတို့အလို့ငါအစားအစာအဝတ်အစားနှင့်အသွေးအသားအလို့ငါသာလှူဆောင်ကြလေသည်သို့သောမိမိ၏လှူဆောင်ချက်များကအမှန်တကယ်ဖျားသခင်အတွက်ဖြစ်တော်သူတစုံတယောက်ရှိသလောဖျားသခင်အတွက်လှူဆောင်တော်သူများကြားမှာပင်ဖျားသခင်ကိုတည်ကျွမ်းတော်သူအနှဲငယ်သာရှိ၏မိမိကိုယ်ပိုင်အကျိုးစီးပွားအတွက်မလှူဆောင်တော်သူညီမျှရှိသနည်းမိမိကိုယ်ပိုင်ယာထူးနေရာအားကာကွယ်ရန်အလို့ငါအခြားသူများကိုမဖိနှိပ်သူခွဲခြားမဆက်ဆံသူညီမျှရှိသနည်းထို့အတွက်ကြောင့်ဖျားသခင်မှာအကျိန်ပေါင်းမရေမတွက်နိုင်အောင်အတင်းအဓမ္မတေတံစီရင်ခြင်းခံရပြီဖြစ်ပြီးမရေတွက်နိုင်သောအရန်အဆိုင်တရားသူကြီးများကဖျားသခင်ကိုစီရင်ချက်ချကသူကိုနောက်ထပ်တစ်ကြိမ်ကားတိုင်ပေါ်တွင်တံမိုဆွဲရိုက်ထားကြပြီဖြစ်သည်ဖျားသခင်အတွက်သူတို့အမှန်တကယ်ပြုမှုဆောင်ရွက်သောကြောင့်ဖြောင့်မတ်သည်ဟုဘယ်နှယောက်အားခေါ်ဆိုနိုင်မည်နည်းအခြားသူများသည်မိမိတို့ထက်ပို၍တာလွန်ပြီးပို၍မြင့်မားမြီကို၎င်းမိမိတို့ကပြစ်ပယ်ခြင်းခံရစဉ်တွင်အခြားသူများကရိုသေကြည်ညိုခြင်းခံရမည်ကို၎င်းအစဉ်ဆိုးရွံ့နေသည့်သူအချို့ရှိကြသည်ဤအရာကသူတို့ကိုအခြားသူများအားတိုက်ခိုက်ပြီးဖယ်ကျင်စေသည်ဤသည်မှာမိမိတို့ကိုယ်တိုင်ထက်တက်ဆွမ်းနိုင်သူတို့ကိုမနာလိုဝန်တိုခြင်းကိစ္စရက်တစ်ခုမဟုတ်လောထိုသူသောအပြုအမူကတကူကောင်းဆံပြီးဆက်ဆုပ်ဖွယ်ဖြစ်သည်မဟုတ်လောဤသည်မှာညီသည့်စိတ်သဘောထားမျိုးဖြစ်ပါသည်နီးယင်းမှာမလုံမုံထားစိတ်ဖြစ်၏မိမိအတွက်ကိုသာစဉ်းစားခြင်းမိမိ၏ကိုယ်ပိုင်စိတ်ဆန္ဒများကိုသာဖြည့်ဆည်းခြင်းအခြားသူများအတွက်စာနာထောက်ထားမှုလုံးဝမပြခြင်းသို့မဟုတ်ဖျားအိမ်တော်၏အကျိုးများကိုမစဉ်းစားခြင်းဤသို့သောလူတို့သည်သိုးသောစိတ်သဘောထားတစ်ခုပိုင်ဆိုင်ပြီးသူတို့အတွက်ဖျားသခင်တွင်ချစ်ချင်းမြတ်တာမရှိပါဖျားသခင်၏အလိုတော်ကိုတင်အမှန်တကယ်အရေးထားနိုင်စွမ်းရှိပါကအခြားလူတို့ကိုမျှမျှတတတင်ဆက်ဆံနိုင်လိမ့်မည်တင်သည်လူကောင်းတယောက်ကိုအကြံပြုထောက်ခံပေးပြီးတင်တန်းတက်စီကတာဝန်တစ်ခုကိုထမ်းဆောင်စေပြီးဤနည်းအားဖြင့်ဖျားအိမ်တော်တွင်ပါရမီရှိသူတယောက်ကိုဖြည့်သွင်းမှာကတင်ဤအလုပ်သည်လှုပ်ဆောင်ဖို့တာ၍လွယ်ကူလိမ့်မည်မဟုတ်လောသို့ဆိုလျှင်တင်သည်ဤတာဝန်၌တင်ဤတစ္ဆာဆောင်တည်ခြင်းနှင့်လျော်ညီအောင်နေလိမ့်မည်မဟုတ်လောဤသည်မှာဖျားသခင်ရှေးမောင်း၌ကောင်းမှုတစ်ခုဖြစ်သည်ယင်းသည်ခေါင်းဆောင်ဖြစ်သည့်သူတို့ပိုင်ဆိုင်သင်သည့်အ ਨੇ ဆုံးအသိစိတ်နှင့်စင်ကျင်တုံတရားဖြစ်ပေသည်အာမင်ဖျားနှုတ်ကပတ်တော်ကြောင့်ကျွန်တော်ရဲ့လက်ရှိအခြေအနေကိုနားလည်လာတယ်ဖျားကပြောသည်အခြားသူများကမိမိတို့ထပ်ပူတာပူကောင်းမည်ကိုမိမိတို့ပြစ်ပယ်ပြီးသူများအားလေးစားမိကိုဆိုကြသည်အီအရာက၎င်းတို့အားအခြားသူများကိုတိုက်ခိုက်ဖယ်ကျင်စေသည်အီဒီမှာပါရမီရှိသူကိုမနာလိုခြင်းတကူကောင်းဆန်ရုံမှခြင်းမဟုတ်လောယင်းသည်မြည်သည့်စိတ်သဘောထားနီးယင်းမှမလွတ်တမာစိတ်ဖြစ်၏ဒီနှုတ်ကပတ်တော်ရီကတမာတရားဖြစ်ပြီးကျွန်တော်ရဲ့တကယ်အခြေအနေကိုဖော်ထုတ်ပါတယ်ဟုတ်တယ်ကျွန်တော်တွေ့ဘက်ကကျွန်တော်ထက်ရလက်ပူကောင်းတော့ပြဿနာဖြေရှင်းတာကျွန်တော်ထက်ပိုတော်တာကိုမြင်တော့သူကပို့တော်တယ်သူနဲ့ဆိုရင်ကျွန်တော်ဘယ်တော့မှထင်ပေါ်မှာမဟုတ်ဘူးလို့ခံစားခဲ့တယ်အဲဒါကြောင့်သူ့ကိုမနာလို့ဖြစ်တယ်သူနဲ့တွဲမလို့ချင်ဘူးသူ့စာတွေကိုတမင်လက်လူရှုပြီးသူဖုံးခေါ်တာတွေကိုမကင်ဘူးသူ့အထွေကြုံနဲ့နားလည်မှုကိုမိတ္တဟာယပြုတော့အသင်းတော်အသက်တာကိုထိမ့်သိမ့်မှုကျွန်တော်ကသူနဲ့ပူးပေါင်းမလုပ်ခဲ့ဘူးအဲ့ဒီအစားသူ့အာနဲ့ချက်တွေကိုရှာဖို့ကြိုးစားတယ်ထောင်လွှားတယ်လို့တမင်ပြောပြီးတိုက်ခိုက်ခဲ့တယ်အဲ့ဒါမှသူစိတ်လျှော့ပြီးအတိမတ်ပြုမခံရမှာကျွန်တော်ထက်တာမှမဟုတ်ဘူးလေအယမ်းမလို့မုံထားစိတ်ရှိခဲ့တာပါသူနဲ့တူတာဝန်ထမ်းနေရတဲ့အချိန်တိုင်းတော်တော်စိတ်ဒုက္ခရောက်တယ်သူနဲ့အမြဲတမ်းရှင်ပြိုင်ကျင်တယ်စိတ်ကိုတည်ငြိမ်အောင်လုံးဝထိမ့်မထားနိုင်ဘူးဒါဖျားပြောသလိုပါပဲရက်ဆက်တော်လူသားများပင်ကြိတ်ကြံခြင်းတိုက်ခိုက်ခြင်းအာနာနဲ့အကျိုးအတွက်ကြိုးပမ်းခြင်း
အပြန်လှန်တက်ချင်းရင်းတို့ဘဲအချိန်ပြီးဆုံးမည်နီကြော်ကြားမှုနဲ့အစဉ်တန်းအတွက်ကျွန်တော်ဆန္ဒမပြည့်တော့ကျွန်တော်တွေ့ဘက်ကိုစမုံးလာတယ်ကျွန်တော်ကိုးပါတာလုံနိုင်မှုသူနာကနေထွက်သွားခြင်းပြီးသူ့ကိုဖယ်ပစ်ခြင်းနဲ့ကျွန်တော်တာဝန်ကနေနှုတ်ထွက်ဖို့တောင်စဉ်းစားခဲ့တယ်ကျွန်တော်ကဘလောက်အညှိုးထားပြီးလူမဆန်လဲဆိုတာသတိထားမိခဲ့တယ်ကျွန်တော်ကတားကောင်ကိုလိုက်ဖမ်းတဲ့တားရဲတရိတ်ဆန်နဲ့မချဘူးကိုကျိုးအတွက်ရှင်ပြန်ပြီးကုတ်ချစ်ဖို့အသင့်ဖြစ်နေခဲ့တယ်။ကိုအတွက်ပဲထည့်စင်စားတယ်။အသင်းတော်အလုပ်အတွက်မဟုတ်ဘူး။အသင်းတော်အလုပ်နှောင့်နှေးရင်တော့ကျွန်တော်ကစိတ်ပူမှာမဟုတ်ဘူး။ဘလောက်တကူကောင်းဆန်လိုက်တယ်လဲ။ဟုတ်တယ်။ကိုတောင်ဝင်နေမှာအစင်တန်းအတွက်အများရန်ပြိုင်ဆိုင်နေ။နောက်ဆုံးကြရင်ဖယားကမုန်းတီးတာခံရမယ်။ဟုတ်တယ်။ကျွန်တော်ကမဒရူးနဲ့ရိုးရိုးသားသားလိုက်ဖက်ညီညီဘာလို့မလုံနိုင်လဲဆိုတာကိုတွေးမိတယ်ကျွန်တော်ယုံကြည်ခြင်းမှာကျွန်တော်ရဲ့ဆိုးရုပ်တဲ့စိတ်သဘောထားကြောင့်လမ်းမပေါ်ခြေချခဲ့တယ်ဆိုတာသဘောပေါက်သွားတယ်တမာတရားရှာပြီးဖောက်ပြန်ပျက်စီးမှုကိုမဖြေရှင်းရင်တန်ရှင်းသောဝိညာဉ်တော်ရဲ့အလို့ဆုံးရှုံးပြီးအမှောင်နှဲကျသွားမှာခုခုကိုနားလဲပြီးဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားကိုဖြေရှင်းဖို့အတွက်ကူညီဖို့ဆုတောင်းတယ်နောက်တော့နှုတ်ကပတ်တော်တစ်ပိုက်တွေ့တယ်အန်တီခရစ်များသည့်မိဒီအုပ်စုတွင်ရှိနေပါစေ၎င်းတို့၏ဆောင်ပုဒ်သည်အဘယ်နည်းငါရှင်ပြန်ရမည်ရှင်ပြန်ရမည်အမြင့်ဆုံးအကြီးဆုံးဖြစ်ဖို့ငါရှင်ပြန်ရမည်အီဒီမှာအန်တီခရစ်စိတ်သဘောထားဖြစ်သည်နေရာတိုင်းတွင်ရည်မှန်းချက်ပြည့်ဖို့၎င်းတို့ရှင်ပြန်ကြိုးစားသည်၎င်းတို့သည်စာတန်၏လက်ပါစီများဖြစ်ပြီးအသင်းတော်အလုပ်ကိုနှောက်ယှက်သည်အန်တီခရစ်စိတ်သဘောထားသည်ဤသို့ဖြစ်သည်မြေသူကဖះကိုနှင်များစွာယုံကြည်ပြီးမြေသူကပါရမီအရင်ဤအထူးကျွမ်းကျင်မှုရှိသည်မြေသူကမောင်နှမများ၏အသက်ဝင်ရောက်မှုတွင်အကျိုးပြုသည်မြေသူကကောင်းစွာအလေးထားခံရသည်ဝါရင်မှုရှိသည်မြေသူကညီကိုမောင်နှမများကြားတွင်အကောင်းပြောခြင်းခံရသည်မြေသူကပို၍အပြုသဘောဆောင်သောအရာများရှိသည်တို့ကိုကြည်ရန်အသင်းတော်တွင်စတင်ရှာဖွေကြည့်ရှုသည်ထိုလူများသည်၎င်းတို့၏ပြိုင်ဘက်များဖြစ်လေမည်အနှဲ့ချုပ်အနေဖြင့်အန်တီခရစ်များသည်လူအုပ်စုအလယ်တွင်ရှိသည့်အချိန်တိုင်းဤအရာမှ၎င်းတို့အစဉ်ပြုလုပ်သည့်အရာဖြစ်သည်၎င်းတို့သည်အစဉ်အတန်းနှင့်ဂုံတရင်ကောင်းအတွက်ရှင်ပြန်ကြသည်အုပ်စုထဲ၌အမှုအရာများပေါ်ဆုံးဖြတ်ပိုင်ခွင့်အာဏာအတွက်ရှင်ပြန်သည်ယင်းကိုရလျင်ပျော်ရွှင်ကြသည်ယင်းမှအန်တီခရစ်တို့၏စိတ်သဘောထားသည့်မိမြမာနထောင်လွှားကမတည်စီရာကောင်းပြီးအကျိုးအကြောင်းမစီလျော်ပုံဖြစ်ပေသည်၎င်းတို့သည်အသီးစိတ်မရှိစင်ញင်ုံတရားနှင့်တမာတရားစိုးစင်းမျှပဲမရှိပေအန်တီခရစ်များလှုပ်ဆောင်သည့်အရာသည်၎င်းလှုပ်သည့်အရာ၌ပုံမှန်လူ၏စင်ញင်ုံတရားမရှိပေ၎င်းတို့တမာတရားကြောင့်မေတ္တာအရာဖွဲ့နိုင်တော်လဲလက်မခံပေတင်ပြောသည့်အရာသည်မိမြမှန်ကန်ပါစေလက်မခံပေ၎င်းတို့လိုက်စားလိုသောတစ်ခုတည်းသောအရာမှာကုံတရင်နှင့်အစင်တန်းဖြစ်သည်အစင်တန်း၏အကျိုးမြတ်များကိုခံစားနိုင်သည်ကြေနက်ရောင်ရဲကြသည်ဤသည်မှာ၎င်းတို့တည်ရှိမှု၏တန်မိုးဖြစ်သည်ဟု၎င်းတို့ကယုံကြည်ကြသည်၎င်းတို့သည်မြည်သည့်လူအုပ်စုတွင်ရှိပါစေ၎င်းတို့ပေးသည့်အလင်းရောင်နှင့်နှွေးထွေးမှုအထူးစွမ်းရည်များတမူထူးခြားမှုတို့ကိုလူများအားပြရမှဖြစ်သည်အဘယ်ကြောင့်ဆိုသောကိုယ့်ကိုယ်ကိုထူးခြားသည်ဟုယုံသဖြင့်၎င်းတို့သည်အခြားသူများထက်ပိုကောင်းမွန်စွာဆက်ဆံခံရသည့်ကြောင့်လူများ၏ထောက်ခံမှုနှင့်လေးစားမှုတို့ကိုရရှိသည့်ကြောင့်လူများက၎င်းတို့ကိုအထင်ကြီးကိုးကွယ်သည့်ကြောင့်တွေးကြသောကြောင့်ဖြစ်သည်ဤအရာများကို၎င်းတို့ရထိုက်သည်ဟုတွေးကြသည်ထိုလူများသည်မျက်နှာပြောင်ပြီးအရှက်မဲ့သည်မဟုတ်လောဤသို့သောလူများကိုအသင်းတော်တွင်ရှိစေခြင်းသည်ပြဿနာမဟုတ်သလောအာမင်အာမင်ဖះနှုတ်ဘတ်တော်တွေကြောင့်ကျွန်တော်လောရက်တွေရဲ့ပြင်းထန်မှုကိုနားလည်သွားတယ်။ကျွန်တော်ကကိုတောင်ဝင်မှာကြော်ကြားမှုအစင်တန်းနဲ့သူများတွေလေးစားတာကိုရှာတဲ့နေရာမှာအန်တီခရစ်ရဲ့စိတ်သဘောထားတစ်ခုကိုပြနေတာပဲ။ဟုတ်တယ်။မဒရူးရဲ့တမာတရားကိုမိဒဟာယာဖွဲ့ညံအလင်းပေးပြီးတောင်ဝင်မှာရလက်ရတာ။ညီကောင်မောင်နှမတွေအားလုံးကသူ့ကိုချီးကျူးတာ။သူ့ကိုမေးခွန်းနဲ့တွားမေးကြတာတွေကိုကျွန်တော်မြင်တော့သူ့ကိုမနာလိုဖြစ်ခဲ့တယ်။သူထက်တာပြီးသူများတွေရဲ့စိတ်နှလုံးထဲမှာအစင်တန်းရဖို့အတွက်တာဝန်ကိုအချိန်ပြည့်လုပ်ဖို့အလုပ်ကနေထွက်ဖို့တောင်စဉ်းစားခဲ့တယ်။ဘသူရဲ့ပြဿနာတွေကိုဖြေရှင်းမှုအတွက်ဖြစ်ဖြစ်ကျွန်တော်လိုအပ်တာနဲ့ကျွန်တော်ရှိနေနိုင်အောင်ပေါ့။ဒီလိုဆိုရင်သူများတွေကကျွန်တော်ကိုအထင်ကြီးပြီး
ကျွန်တော်တွဲဘက်ကိုနေရာပေးမှာမဟုတ်တော့ဘူးပေါ့မဒရူးနဲ့အတူတာဝန်တွေကိုထမ်းတဲ့အချိန်တိုင်းမှာကျွန်တော်ကသူ့လောင်းရိပ်မိပြီးအတိမတ်ပြုခံရမယ်အခွင့်အရေးမရှိဘူးလို့ခံစားမိတယ်သူကညီကိုမောင်နှမတွေအများတန်းလေးစားပြီးချီးမွမ်းတာကိုခံရတာကိုကျွန်တော်မကြိုက်ဘူးဂရုချက်တွေမှာသူကစာရီပို့တဲ့အခါသူ့ကိုဘယ်သူမှပြန်မပြောဖို့တောင်ကျွန်တော်မျှော်လင့်မိတယ်သူ့ကြောင့်ဘယ်ညီကိုမောင်နှမမှကျွန်တော်ကိုသတိမထားမိဘူးပေါ့အဲ့ဒါနဲ့သူ့ကိုတိုက်ခိုက်ရင်လည်းကျွန်တော်အချိန်တွေအကုန်ကုန်ဆုံးခဲ့တယ်သူထက်တာပြီးကျွန်တော်ညီကိုမောင်နှမတွေလေးစားပြီးကိုးကွယ်အောင်လှုပ်ဖို့အတွက်ပေါ့ဒါအစင်တန်းရဖို့ကျွန်တော်ကြိုးစားတဲ့နေရာမှာခဏခဏပြတဲ့အပြုတ်မှုမျိုးပေါ့ဟုတ်တယ်ကျွန်တော်ရည်မှန်းချက်နဲ့ဆန္ဒမပြည့်တဲ့အခါမှာကျွန်တော်ကအတိမတ်ပြုမခံရနိုင်တော့ဘူးဆိုပြီးတရားဟောဆရာအနေနှုတ်ထွက်ခြင်းနဲ့တခြားတာဝန်မှာနာမည်ရမယ့်အခွင့်အရေးရှိမှာပဲလို့တွေးပြီးပေါ့ကြော်ကြားမှုနဲ့အစင်တန်းကိုကျွန်တော်ဆွဲလန်းတာထိမ့်မရအောင်ဖြစ်သွားတယ်ဆိုတဲ့သဘောပေါက်ခဲ့တယ်။ကျွန်တော်ကအစင်တန်းကိုချစ်တဲ့နေရာမှာအန်တီခရစ်တယောက်လိုပါပဲ။ဒီဆန္ဒကကျွန်တော်ရဲ့ပင်ကိုယ်သဘာဝပဲ။ကျွန်တော်လျှောက်တဲ့လမ်းကြောင်းကအန္တရာယ်များလွန်းတယ်ဆိုတဲ့သဘောပေါက်သွားတယ်။ဟုတ်တယ်။ဖခင်ရဲ့စိတ်သဘောဓာတ်ကပြင်းမလို့မရနိုင်ဘူး။သူကဖြောင့်မတ်ပါတယ်။ကျွန်တော်ကပြောင်းလဲဖို့အားမထုတ်ရင်အသင်းတော်အလုပ်အတွက်မစင်စားပဲအစင်တန်းအတွက်ရှင်ပြိုင်မှုပဲအာယုံဆိုင်နေရင်ဖះညင်းပယ်ပြီးစွန့်ပစ်တာကိုခံရမှာပဲကျွန်တော်လောက်ရက်တွေကိုတော်တော်ယွန်ရှာမိပြီးကျွန်တော်တွယ်ဘက်နဲ့အစင်တန်းအတွက်မရှင်ပြိုင်ရင်တော့ဘူးကျွန်တော်ဖះကိုကျွန်တော်ရဲ့ဆိုးရုပ်တဲ့စိတ်တဘောဓာတ်ရဲ့ချုံနှောင်နေရနေလွတ်အောင်ကူညီပေးဖို့ဆူတောင်းခဲ့တယ်နောက်တော့ဒီဘိုက်ကိုတွေ့တယ်တင်းလိုက်စားမှု၏ဥတီချက်ပြစ်မှတ်ကမြည်သည့်အရာဖြစ်စေအစင်အတန်းနှင့်ဂုံလိုက်စားခြင်းအားဆင်ကျင်ခြင်းမရှိလျင်ဤအရာများကိုဘေးဖယ်ဖို့အခက်တွေ့လျင်ယင်းတို့သည်တင်းဤအသက်ဝင်ရောက်မှုအပေါ်တက်ရောက်လိမ့်မည်တင်းဤစိတ်နှလုံးတွင်ဂုံအစင်တန်းကနေရာတနေရာရှိနေသည်၍ယင်းသည်တင်းဤဘဝဥတီချက်နှင့်တင်ကြိုးပန်းသောပန်းနိုင်များကိုလုံးဝထိန်းချုပ်ပြီးလွှမ်းမိုးလိမ့်မည်စိတ်သဘောထားပြောင်းလဲဖို့ရန်မဆိုထားနှင့်ယင်းကတင်းအတွက်တမာတရားစစ်မှတ်မှုသို့ဝင်ရောက်ရန်အလွန်ခက်ခဲလိမ့်မည်တင်းသည်အဆုံးတွင်ဖျား၏လက်ခံမှုကိုရနိုင်ခြင်းရှိမရှိကသိတာသည်မှမှန်သည်ထို့ပြင်တင်း၏အစင်တန်းကိုလိုက်စားခြင်းအားမြည်သည့်အခါမျှဘေးဖယ်မှထားနိုင်လျင်တင်း၏တာဝန်ကိုထမ်းဆောင်ခြင်းအပေါ်တက်ရောက်လိမ့်မည်ယင်းကဖျား၏လက်ခံနိုင်ွယ်ဖန်ဆင်းခံဖြစ်လာရန်တင်းအတွက်ခတ်စေလိမ့်မည်အဘယ်ကြောင့်ငါဤသို့ပြောသည်။ဂုံအစင်တန်းကိုလူတို့လိုက်စားသည့်အခါဖျားအမုန်းဆုံးဖြစ်သည်အဘယ်ကြောင့်ဆိုသောအစင်တန်းလိုက်စားခြင်းသည်ဆိုးရုပ်သောစိတ်တဘောဓာလမ်းမှဖြစ်သည်စာတန်း၏ဖောက်ပြန်ပျက်စီးခြင်းမှမွေးဖွားလာသည်ယင်းသည်ဖျားသခင်ရှုတ်ချသည့်အရာဖြစ်သည်ဖျားသခင်တရားစီရင်ပြီးတန့်စင်သည့်အရာပင်ဖြစ်သည်အစင်တန်းလိုက်စားခြင်းကိုဖျားအဆက်ဆုပ်ဆုံးဖြစ်သည်ထို့တိုင်တင်းသည်အစင်တန်းအတွက်ရှင်ပြိုင်စေဖြစ်သည်ယင်းကိုချစ်မြတ်နိုးပြီးကာကွယ်သည်တင်းအတွက်ရယူဖို့အစဉ်ကြိုးစားသည်တဘာဝအရာဤအရာများသည်ဖျားကိုစန့်ကျင်ခြင်းမရှိသလောဖះကအစင်တန်းကိုလူတို့အတွက်မစီမံခဲ့ကြဖះသည်လူတို့အားတမာတရားလန်ခီးနှင့်အသက်ကိုပေးအပ်ပြီး၎င်းတို့အားအစင်တန်းနှင့်အာဏာရှိပြီးလူထောင်ပေါင်းတို့၏ကြီးညိုခံရသူတဦးမဟုတ်ဘဲနောက်ဆုံးတွင်ဖះ၏လက်ခံနိုင်မွယ်ဖန်ဆင်းခံတဦးဖះ၏အရေးမပါသောဖန်ဆင်းခံတဦးဖြစ်လာစေသည်ထို့ကြောင့်ယင်းကိုမြည်သည့်ရှုထောင့်မှကြည့်သည်ဖြစ်စေအစင်တန်းကိုလိုက်စားခြင်းကတစ်ဖက်ပိတ်လန်းသည်အစင်တန်းလိုက်စားခြင်းအတွက်တင်းဤစင်ကြီးသည်မိမျှကြိုးချောင်းတင့်ပါစေ။ဤလမ်းကြောင်းကလမ်းကြောင်းမှဖြစ်ပြီးဖះဤချီကျူးခြင်းမခံရပေ။တင်းမိမျှကြိုးစားပြီးအဖိုးခမိမျှကိုပေးဆက်သည်ဖြစ်စေ။အစင်တန်းလိုချင်ပါကဖះကပေးမည်မဟုတ်ပေ။ဖះကမပေးလျင်တင်းရနိုင်မည်မဟုတ်တဲ့သို့တင်းဆက်ကြိုးစားနေပါကရလက်တစ်ခုတည်းသာရှိလိမ့်မည်။တင်းသည်ဖော်ထုတ်ထုတ်ပယ်ခံရမည်။ဤဒီမှာလမ်းဆုံးဖြစ်သည်။အာမင်။အာမင်ကျွန်တော်အစင်တန်းလိုက်စားနေလို့တာဝန်ထမ်းမှုကျွန်တော်အရေးချင်းကနှောင့်နှေးသွားရုံနဲ့မဟုတ်ပဲဖန်ဆင်းခံအနေနဲ့ရည်သွေးမိဖို့လေတားဆီးခံရတယ်ကျွန်တော်ကအမြဲတမ်းအစင်တန်းကိုရှာဖွေနေတော့မသူရုထက်တာပြီးလူတိုင်းကလေးစားတာခံကျင်တော့အမြဲတမ်းရှင်ပြိုင်ပြိုင်ဆိုင်နေတော့ကျွန်တော်ကပူပူပြီးအညှိုးထားလာပြီးတာမန်လူတဘာဝမရှိတော့ဘူး
ကြော်ကြားမှုနဲ့အစင်တန်းကိုရှာဖွေတာကလမ်းမမဟုတ်ဘူးဆိုတာဖះကိုစန့်ကျင်တဲ့ပျက်စီးခြင်းလမ်းကြောင်းမှန်မြင်ခဲ့တယ်ဟုတ်တယ်အယံမှန်တယ်ကျွန်တော်ကယုံကြည်သူဖြစ်ပြီးဖန်ဆင်းကံဖြစ်တယ်လို့ကိုကိုကိုခံယူတဲ့အတွက်တမာတရားကိုရှာဖွေတာကိုအာရုံစိုက်တင်တယ်ကြော်ကြားမှုနဲ့အစင်တန်းနောက်လိုက်တာလိုမျိုးအတုံးမဝင်တဲ့အရာအတွက်ယုံကံမနေသင့်ဘူးဒါမှမကောင်းမှုလုပ်ပြီးဖះကိုအာခန့်နာကိုရှောင်နိုင်မယ်อืมအဲ့ဒါနဲ့ကျွန်တော်ဖះကိုဆူတောင်းတယ်ဖះသခင်ကျွန်တော်ရဲ့ဆိုးရုပ်တဲ့တဘာဝကိုမြင်လာပါပြီ။အစင်အတန်းကိုကျွန်တော်ဆွဲလန့်မှုကြောင့်မဒရူးကိုခဏခဏမနာလိုဖြစ်ပြီးသူနဲ့တွဲမလို့ချင်ပါဘူး။ဖရာသခင်ကိုရောထံနောင်တရခြင်းပါတယ်။အစင်အတန်းကိုမရှာဖွေတော့ပါဘူး။တမာတရားကိုပဲရှာပြီးကိုတော်ဝင်ကိုကောင်းကောင်းလှုပ်ပါမယ်။ကျွန်တော်ကိုကူညီလမ်းပြတော်မူပါဆိုပြီးပေါ့။ညီလေးရဲ့မိသားဟာရကြောင့်အသိတော်အကျိုးထိခိုက်တဲ့အထိစင်တန်းကိုချက်တာအန်တီခရစ်စိတ်သဘောထားပဲဆိုတာသိသွားပြီဒီစိတ်သဘောထားရှိရင်ဖရဲရဲ့စိတ်သဘောထားကိုပုံကံပြင်မတတ်တယ်ဟုတ်တယ်ဒါကတော်တော်ဆိုးတဲ့အကျိုးဆက်ပါပဲဝေပြုနေတော့ဒီနှုတ်ကပတ်တော်အပိုက်ကိုတွေးမိတယ်ပြုမှုနေထိုင်ရမည့်အခြေခံသဘောတရားမှာပဲနီးတင်းဤယာရုနှင့်အညီလှုပ်ဆောင်တဲ့နီးတင်းအတွက်တင်းတော်သောယာရုကိုရှာဖွေသင့်ပြီးလှုပ်သင့်သည့်တာဝန်ကိုလှုပ်သင့်သည်ဤဒီကသာအသိစိတ်ရှိသူဖြစ်သည်ဥပမာအတမိုးဝန်းကြောင်းတစ်ခုတွင်ထူးကျွန်ပြီးရင်းဤစီးမြင်းများကိုနားလည်သူအချို့ရှိသည်ထိုနေရာ၌နောက်ဆုံးစစ်ဆဲမှုလုပ်တင်သည်မိမိတို့စိတ်ကူးအတိုင်းအခြားသူတိုင်းကိုလှုပ်ဆောင်စေပြီးတာဝန်ကိုပိုကောင်းအောင်ထမ်းဆောင်စေရင်စိတ်ကူးများကိုပေးနိုင်သူများရှိသည်သို့ဆိုလျင်၎င်းတို့အကြံပေးတင်သည်တင့်အတွက်တင့်တော်သည့်ယာရုကိုရှာဖွေပြီးအခြားသူများနှင့်လိုက်ဖက်ညီညီလှုပ်ပါကဤဒီမှာတင့်တာဝင်ကိုဖြည့်ဆည်းခြင်းနဲ့တင်းဤယာရုအတိုင်းပြုမှုနေထိုင်ခြင်းဖြစ်သည်အာမင်အာမင်ဖခင်နှုတ်ကပတ်တော်ကလက်တွေ့လှုပ်ဖို့လမ်းကြောင်းပေးတယ်ကျွန်တော်ဒီလိုတွေးမိတယ်ငါအာမန်လူတယောက်ပဲစစ်မှန်တဲ့ဖန်ဆင်းကံဖြစ်လာဖို့ကို့နေရာမှာနေဖို့သူများတွေနဲ့သဟဇာတာဖြစ်စွာအလုပ်လုပ်ပြီးကို့အရေးချင်းနဲ့အစွမ်းကုန်တာဝန်ထမ်းဖို့လှုပ်တင်တယ်ဒါမှန်ကန်တဲ့လမ်းကြောင်းပဲပေါ့ဟုတ်တယ်ဖះအာဒံတရိစ္ဆာန်ကြီးအတွက်နာမည်ပေးခိုင်းတော့ကအာဒံပေးတဲ့နာမည်လေးကို तू လက်ခံတာတွေးမိတယ်။ तू ကဘလောက်ပိုကြီးမြတ်တယ်ဆိုတာပြဖို့အတွက်အာဒံကိုမငင်းပယ်ပဲ तू ကိုယ်တိုင်နာမည်မပေးပဲအာဒံရွေးတာလက်ခံခဲ့တယ်။ဒါကဖះရဲ့နှိမ်ချမှုနဲ့ပုံကွယ်မှုကချစ်ဖွယ်ဖြစ်တယ်ဆိုတာပြတယ်။ဟုတ်တယ်။ဖះအမြင့်ဆုံးပဲဖန်ဆင်းခြင်းအလုံးရဲ့သခင်ဖြစ်တယ်။ဒါမဲ့သူ့ကိုယ်သူနှိမ်ချစွာနဲ့ဖုံးကွယ်တယ်ကျွန်တော်ကကြတော့တာမန်ဖန်ဆင်းခံတယောက်တက်တက်ပဲဒါမဲ့အမြဲကြွားခြင်းပြီးသူများတွေရဲ့လေးစားတာကိုခံကျင်တယ်ကျွန်တော်ရဲ့အစဉ်အတန်းအတွက်သူတို့တာဝန်တွေမှာရလက်ကောင်းနေရတဲ့သူတွေကိုတော့ကြော်ဖို့ကြိုးစားတယ်ကျွန်တော်မာနကြီးလွန်ပြီးစင်ညာနှုတ်တရားမဲခဲ့တယ်ကျွန်တော်လှုပ်ခဲမိတာတွေအတွက်အယံနောင်တရတယ်ဒါကြောင့်နောင်တရပြီးဆူတောင်းဖို့အတွက်ဖះရှိကိုလာခဲ့တယ်ကျွန်တော်ရဲ့တွဲဘက်ရှိမှာကိုကိုကိုဖော်ထုတ်ဖို့တတ္တိကိုပေးဖို့အတွက်ဆူတောင်းလိုက်တယ်။ကျေးဇူးတော်ပဲ။နောက်ပိုင်းမှာကျွန်တော်အားတင်းလိုက်ပြီးမဒရူးကိုတောင်းပန်လိုက်တယ်။အစင်တန်းအတွက်သူ့ကိုပြိုင်ဖို့ကျွန်တော်ရဲ့ဆန္ဒပြင်းတဲ့အန်တီခရစ်စိတ်သဘောထားကိုဖော်ထုတ်ခဲ့တယ်။ဒီလိုလက်တွေ့လှုပ်ဆောင်ပြီးတော့ကျွန်တော်ပူအေးချမ်းသွားတယ်။နောက်ပိုင်းမှာမဒရူးကကျွန်တော်အခြေအနေနဲ့ဆိုင်တဲ့ဖျားနှုတ်ကပတ်တော်တချို့ကိုတွေ့ခဲ့ပြီးကျွန်တော်အတွက်တော်တော်အထောက်အကူဖြစ်တယ်။ကျေးဇူးတော်ပဲ။ဖះကိုအရင်ကျေးဇူးတင်တယ်ဖះတောင်းဆိုသလိုကိုကိုကိုပြုမှုမယ်လို့ဖះကိုတစ္ဆာဆိုခဲ့တယ်အဲ့ဒီနောက်တော့ကျွန်တော်တွေ့ပဲရဲ့စာတွေကိုလစ်လူရှုတာမလုပ်တော့ဘူးကျွန်တော်တာဝန်ယူရတဲ့ project တွေရဲ့အခြေအနေကိုသူ့ကိုဖွင့်ပြပြလိုက်တယ်ကျွန်တော်အလုပ်ကိုအမိလိုက်ပြီးကျွန်တော်ကိုကြီးကြပ်ပြီးကူညီခွင့်ပြုတယ်ကျွန်တော်တို့အလုပ်ကိုဆွေးနွေးကြပြီးစူဝေးပွဲတွေမိသားအရာတွေမှာတွဲလှုပ်ကြတယ်အချင်းချင်းဖြည့်ဆွတ်ပေးပြီးအတင်းတော်အလုပ်ကိုထိန်းသိမ်းကြတယ်ကျေးဇူးတော်ပဲ